မင်္ဂလာပါလူငယ်တဲ့အစီအစဉ်နဲ့ကြိုဆိုလိုက်ပါရနော်ဒီနေ့အစီအစဉ်မှာတော့လက်တလောထူးခြားတဲ့သတင်းတွေအများပြည်သူလေ့လာဖို့အသစ်ပြင်ဆင်ရေးဆွဲပြီးထုတ်ပြန်ထားတဲ့ကလေးတငယ်အခွင့်ရေးဆိုင်ရာဥပဒေမူကြမ်းအကြောင်းရုပ်သံမှတ်တမ်းနဲ့အတူလူငယ်ကျူးအစီအစဉ်မျိုးရှုစားတော့ရမှာပဲဖြစ်ပါတယ်ရှင်ပထမဆုံးအနေနဲ့လက်တလောသတင်းကိုတင်ဆက်ပေးပါမယ်။အာဇာနည်နေ့အကျိုးဗိုလ်ချုပ်အောင်ဆန်းပုံတူမေကွန်းပြောပြိုင်ပွဲတစ်ခုကိုဇွန်လ18ရက်နေ့ကမြင်းမြို့မှာကျင်းပပြုလုပ်သွားပါတယ်။ဒီပြိုင်ပွဲကိုမြင်းမြို့ကမ်းဖြားနယ်မြေကမ်းဖြားမြင်းကြီးလမ်းမှာရှိတဲ့ကစကင်းကိုပိုင်အထက်တန်းကျောင်းကဥဆောင်ကျင်းပတာဖြစ်ပြီးဒီကျောင်းကကျောင်းသားလေးတွေကဗိုလ်ချုပ်အောင်ဆန်းတက်ရှိထင်ရှားရှိစဉ်တုန်းကဝတ်စားဆင်ရင်မှုပုံစံတွေနဲ့မေကွန်းပြောဟန်တွေကိုပုံစံတူလိုက်လုပ်ပြီးရှင်ပြန်ရတာပါ။ဒီရောဒီမှာစစ်တပ်ရဲ့ကလေးကဂျပန်မူမပြောက်ကဂျပန်စီရီထန်ကေဘွင့်နဲ့စာမကြီးပြရပါလေဂျပန်စစ်ဘိုးအီချီရာရေးတဲ့စာမကြီးပြရပါလေသူတို့တွေဟာတုတ်ကြီးကြီးကိုတိုက်တဲ့နေရာမှာဒီပြည်နိုင်ငံကလေးတွေကိုလည်းတိုက်ပေါ်ဖြစ်မယ်ဆိုတဲ့ဘောနဲ့အခြားနိုင်ငံတွေကိုတိုက်ဖို့တိုက်မှုတွေချက်ရှိရပါလေဗိုလ်ချုပ်တက်ရှိထင်ရှားရှိတဲ့အချိန်တုန်းကတိုင်းပြည်အတွက်ဘလို့နေထိုင်ပြုမှုခဲ့တယ်ဘလို့မင်းကုန်းနေပြောခဲ့တယ်တိုင်းပြည်အတွက်ဘလောက်ထိစွန့်ဆောင်ခဲ့တယ်လဲဆိုတာတွေကိုကျောင်းသူကျောင်းသားကလေးတွေကိုတီးစီခြင်းနဲ့ရည်ရွယ်ချက်နဲ့ကျင်းပခဲ့တာဖြစ်တယ်လို့ဒီကိုပိုင်အထက်တန်းကျောင်းတည်ထောင်ခဲ့တဲ့ဆရာမဒေါ်တင်တင်ထွေးကပြောကြားခဲ့ပါတယ်ဒီပုံတူမေကွန်းပြောပြန်ပွဲကိုအလဲတန်းနဲ့အထက်တန်းကျောင်းသားတွေကပါဝင်ရှင်ပြိုင်ခဲ့တာဖြစ်ပြီးဗိုလ်ချုပ်အောင်ဆန်းအပါအဝင်အာဇာနည်ခေါင်းဆောင်၉ဦးအတွက်ဆက်ဆုပ်ထားတဲ့ကြပြာတွေနဲ့ဂုံပြူတခြင်းတွေကိုလည်းတံပြန်ရုပ်ဆိုခဲ့ကြကဒီလိုပြုလုပ်တာဟာဒီနေ့နဲ့ဆိုရင်နှစ်ကြိမ်မြောက်ပြုလုပ်တာပဲဖြစ်ပါတယ်။ဒီကစုံအင်းကိုပိုင်အထက်တန်းကျောင်းမှာပြီးခဲ့တဲ့ဇွန်လ16ရက်နေ့ကကြာရောက်ခဲ့တဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့မွေးနေ့ထိမ့်မတ်အဖြစ်ဒေါ်အောင်ဆန်းစုကြည်ပုံစံတူမေကွန်းပြောကြားတဲ့ပြိုင်ပွဲကိုလည်းကျင်းပပြုလုပ်ခဲ့ပါတယ်ရှင်မြန်မာနိုင်ငံမှာကလေးတငယ်တွေနဲ့ပတ်သက်ပြီးအရင်ကရှိထားတဲ့1993ခုနှစ်ကလေးတငယ်ဥပဒေကိုပြင်ဆင်ရေးဆွဲပြီးကလေးတငယ်အခွင့်အရေးများဆိုင်ရာဥပဒေမူကြမ်းအနေနဲ့လက်ရှိမှာအများပြည်သူကြည့်ရှုလေ့လာနိုင်ဖို့ထုတ်ပြန်ထားပါတယ်အသစ်ပြင်ဆင်ထားတဲ့ကလေးတငယ်အခွင့်အရေးများဆိုင်ရာဥပဒေနဲ့ပတ်သက်ပြီးကလေးအခွင့်အရေးကာကွယ်စောင့်ရှောက်သူတွေရဲ့ရှုထောင့်စုံတွေကိုဒီနေ့ရုပ်သံမှတ်တမ်းမှာစူးစီးတင်ဆက်ထားပါတယ်ရှုစားကြည့်ရအောင်ပါကလေးတငယ်တွေမှာဘဝပေးအခြေအနေချင်းမတူညီကြပါပဲ။အခြေခံတူညီတဲ့ကလေးအခွင့်အရေးတွေရရှိခံစားဖို့ကာကွယ်ပေးနိုင်ဖို့ကတော့လိုအပ်ချက်တွေရှိနေသေးဖြစ်ပါတယ်။တက်ကလေးဘယ်မှာသွားတက်လဲပဲအကြောင်းတက်တော့။ကျောင်းကကျွန်တော်ဒီနောက်ဖုန်းတော်ကြီးတင်နေရာကျောင်းရှိတယ်။ဟောဖုန်းရင်အဲ့ဒီမှာပဲတက်ကြရဲ။တချို့ကလေးကျောင်းလဲဟာဒီဘက်ကြီးကမပြေတော့မထားနိုင်ဘူးကွာ။မြန်မာနိုင်ငံမှာကျောင်းနေအရွယ်ကလေးတိုင်းပညာသင်ကြားခွင့်ရရှိနိုင်ဖို့အခမဲ့ပညာရေးစနစ်ကိုအခြေခံပညာကျောင်းတွေမှာဖော်ဆောင်နေပေမယ့်တစ်ဖက်မှာလည်းအသက်၅နှစ်ကနေ18နှစ်ကြာကလေးလူသားတသန်းကျော်ရှိပြီးတော့6သိန်းကျော်ဟာအနေရရှိတဲ့လုပ်ငန်းခွင်တွေမှာလုပ်နေရကြောင်းအလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနကအစီရင်ခံစာမှာဖော်ပြထားပါတယ်ဟိုတောင်တုံးကနေပြီးတော့ဒီကိုပြောင်းလာတာဒီမှာအလုပ်လုပ်မိဘတွေကဒီမှာပတ်စံယူတာအားလာပြီးတော့လုပ်ဝေးတာကြည်အောင်ကျောင်းတော့တန်းငငယ်လေးတားမိသေးပါမတက်ဘူး။ဒါပေမဲ့ဖုန်းကျောင်းမှတားနေရောနေပါစားရပါအဲ့တော့ရရ။ဟော။ဒါဟိုကျောင်းကနေ။ဟိုဘောအဘရေးရသေးတယ်။အဲ့လိုတားမိရင်သေးပါ။တောက်ကိုရအလုံးလုံးတားခလေးပြန်ထိုင်ရ။ဒါတော့ဟူးရတယ်အလုံးလုံးမယ်ပဲစဉ်းစားရတယ်။ကလေးတငယ်တွေကိုကာကွယ်နိုင်ဖို့1993ခုနှစ်ကလေးတငယ်ဥပဒေရှိခဲ့ပြီးတော့လက်တွေ့ဖော်ဆောင်နိုင်မှုအားနည်းချက်တွေအပေါ်ကလေးခွင့်ရေးလှူရှားနေတယ်အရက်ဖက်အဖွဲ့အစည်းတွေကထောက်ပြဝေဖန်ကြပါတယ်ကလေးဥပဒေတို့ပြောတဲ့1993ခုနှစ်ဥပဒေမှာအတိကပါရီများလဲဆိုတော့ကလေးတွေကိုကာကွယ်စောက်စောက်ပေးတာတဲ့ကလေးတွေတင့်မှုကျူးနေဘယ်လိုအရေးယူမလဲဆိုတော့
အဲ့ဒီအပိုင်းကပူများတယ်ဆိုတော့ကလေးတွေဟိုကာဝယ်ပြီးတဲ့ဒီဒီဥပဒေမဖြစ်ခဲ့ဘူးပေါ့အထူးသဖြင့်အခုနှစ်ပိုင်းတွေမှာအဖြစ်များလာတယ်ကလေးတငယ်ညှဉ်းပန်းနှိမ့်ဆက်မှုတငယ်မတိမှုတွေနဲ့ပတ်သက်လို့93ခုနှစ်ကလေးတငယ်ဥပဒေဟာကလေးအခွင့်အရေးကာကွယ်ဖော်ဆောင်ရမှာလိုအပ်ချက်တွေရှိနေတဲ့အတွက်သမရဦးသိန်းစိန်လက်ထက်ကလေးကပြုပြင်ပြောင်းလဲဖို့စတင်လုပ်လာခဲ့ပါတယ်အခု NLD အစိုးရလက်ထက်မှာတော့ကလေးတငယ်အခွင့်အရေးဆိုင်ရာဥပဒေအနေနဲ့မူကြမ်းရေးဆွဲပြီးလွှတ်တော်ကိုတင်ပြဖို့ပြင်ဆင်နေပါပြီကျွန်တော်လူမှုနယ်ဦးစီးဌာနအနေနဲ့ဒီ1993ခုနှစ်တုန်းကတော့ကလေးတငယ်ဥပဒေထောက်ပြန်ထားတယ်အဲဒီဥပဒေကလိုအပ်ချက်ရှိနေတာပေါ့နော်သူတပင်ကလေးတငယ်တွေရဲ့အခွင့်အရေးကိုကောင်တက်ပေါ်တဲ့ပိုင်းမှာလိုအပ်ချက်ရှိနေတာဖြစ်တဲ့အတွက်ခုဒီ new child right law ပေါ့ဥပဒေအသစ်ပြန်ပြီးတော့ရေးဆွဲနေတာရေးဆွဲနေတဲ့အပိုင်းဒီခုဆိုလို့ရှိရင်ကျွန်တော်တို့ကရှင်းနေကြုံယုံဟိုဒါပြေပို့ထားပြီပေါ့နော်ဒီပြီးရင်တော့ကျွန်တော်တို့တော်တော်ဆက်ပြေပို့ပြီးရင်တော့ကျွန်တော်ထင်ပါတယ်မကြာခင်ပါလေဒီ new child right law ကထွက်ရှိလာမှာဖြစ်ပါတယ်ဒီဥပဒေသည်မူကြမ်းရေးဆွဲမှုနဲ့ပတ်သက်လို့ကလေးအခွင့်အရေးလှုပ်ရှားသူတွေကကြိုဆိုကြပြီးတော့မူကြမ်းရေးဆွဲမှုပိုင်းမှာ CSO အရက်ဖွဲ့အဖွဲ့အစည်းတွေရဲ့ပါဝင်နိုင်မှုအားနဲ့နေသေးတာကိုလည်းဝေဖန်သုံးသပ်ကြပါတယ်ကျွန်တော်တို့ကဥပဒေတစ်ခုကတော့ဒါမြန်မာပြည်မှာအများအားပြဿနာရှိရတချို့တွေကဥပဒေတစ်ခုဒါဒီလွှတ်တော်ကနေပြမဒီလိုကအတီးပြုတ်လိုက်တယ်သမ္မတလက်မှတ်ထိုးလိုက်ပြီးဆိုရင်ဒါဒီဥပဒေကြီးကဒါအတီးဖြစ်သွားပြီပေါ့ဒါပေမဲ့ဥပဒေဆိုဒီမှာအချိန်နဲ့အချိန်ညအခါခိုက်ပြီးတော့တခါလေကျတော့ဒီဥပဒေ update ပြန်တုံးနေရတယ် review လုပ်နေရရှိရပေါ့နော်အဲ့ဒီအတွက်ကြောင့်ဒီ93ဒီကလေးသူငယ်ဥပဒေအခုလိုပြန်လဲပြုပြင်တဲ့ကိစ္စကလည်းဒါလိုအပ်တဲ့အရာတစ်ခုဖြစ်တဲ့ကြောင့်ကျွန်တော်ကတော့ဒါကောင်းမွန်တဲ့အရာအကောင်းဘက်ကပဲမြင်ပါတယ်ကလေးလုံသားနဲ့ကျောင်းပညာရေးအပြီးလုပ်ငန်းခွင်ဝင်ရမှုအကူအပြောင်းဆန်းစစ်ခြင်းစစ်တမ်းအစီရင်ခံစာကိုကမ္ဘာအလုံသမားအဖွဲ့ချုပ် ILO အကူအညီနဲ့အလုံသမားဝင်ကြီးဌာနကထုတ်ပြန်ခဲ့ရမှာတော့ကလေးလူသားတွေကရာဂိုင်းနှုန်းထက်ဝက်ကျော်ဟာစိုက်ပျိုးရေးတက်ထူတူဖော်ခြင်းကုန်ထုတ်လုပ်ငန်းနဲ့စောက်လုပ်ရေးလုပ်ငန်းစတဲ့ကလေးတငယ်တွေအတွက်အနေရရှိတဲ့လုပ်ငန်းခွင်တွေထဲမှာဝင်ရောက်လုပ်ကိုင်နေရတာဖြစ်ပါတယ်အញ្ញောင်းဝမ်းနေတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်အကြောင်းတက်နေတဲ့ချိန်မှာတို့ကအကြောင်းမတက်ရဘူးလေပြီးတော့တို့ရဲ့အနာဂတ်တွေဆိုတာလည်းဘာမှဟိုရေဝဝပဲဆိုတော့လေအရင်တကယ်ဝမ်းနေမိပါရဲ့ကျွန်တော်တို့လိုမျိုးပေါ့နော်အကြောင်းတက်နိုင်တဲ့အရေးချင်းလိုမျိုးရှိအောင်လို့ဖြစ်စေချင်ပါရဲ့ပြီးတော့တို့ရဲ့ဘဝရဲ့ဒီတက်ပို့ပြီးတော့ဖြောင်းဖြောင်းဖြူဖြူဖြစ်စေချင်ပါရဲ့ခင်ဗျာမြန်မာနိုင်ငံမှာအသက်5နှစ်ကနေ18နှစ်အတွင်းကလေးဦးရေ12တန်းကျော်ရှိကြောင်းသကောင်စင်အချက်လက်တွေမှာဖော်ပြထားပါတယ်ကလေးတငယ်အခွင့်အရေးကာကွယ်နိုင်မှုကိုနိုင်ငံပေါင်း182နိုင်ငံမှာ Save the Children's ကစစ်တမ်းကောက်ယူပြီး2018ခုနှစ်ဇွန်လ1ရက်နေ့ကထုတ်ပြန်လိုက်တဲ့အစီရင်ခံစာမှာတော့မြန်မာနိုင်ငံဟာအဆင့်102နေရာမှာရောက်ရှိနေပါတယ်။ဒီလိုအချိန်မှာအသစ်ပြန်လည်ထွက်ပေါ်လာမဲ့ကလေးတငယ်အခွင့်အရေးဆိုင်ရာဥပဒေဟာလူအများအလေးထားအာရုံစိုက်နေကြတဲ့အနေအထားမှာရောက်နေပါတယ်။ဘာအကျိုးရှိမလဲဆိုရင်တော့အခွင့်အရေးတွေပုံမူရရလေကလေးတွေပုံမူရကာကွယ်ပေးနိုင်မှလေပဲ။ဘာကြောင့်လဲဆိုတော့အရင်တုန်းကအခွင့်အရေးတွေကိုဒီဥပဒေမှာမဖော်ပြထားဘူး။အဲ့တော့ကလေးတယောက်မတရားဖန်ခံထိမယ်ဆိုရင်ကျွန်တော်တို့ကတိုင်ကြားတဲ့ခါမှာဥပဒေတိုင်သွားတိုင်မယ်ဆိုဥပဒေမှာအားနည်းအတွက်ကျွန်တော်တို့တင်ပြတဲ့ချိန်မှာအခက်အခဲရှိတယ်။အဲ့တော့ပုံမူမြင့်မားသောကာကွယ်မှုရှိလာခြင်းကကလေးတွေကိုအမှန်တကယ်ကာကွယ်နိုင်မဲ့အခွင့်အရေးတွေပုံမူရရလာမယ်။နောက်ထပ်တစ်ခုကတော့ဒီလိုမျိုးဥပဒေရအရန်ခေတ်နောက်ကျနေပါပြီ။ပြည်စုံလုံလောက်မှုမရှိပါဘူးဆိုပြီးတော့ကုလသမဂ္ဂမှာရှိတဲ့ CRC ကော်မတီကမြန်မာနိုင်ငံကိုမြန်မြန်ပြောင်းပါလို့အကြံပြုထားကြတယ်။တိုက်တိုက်ဆိုင်ဆိုင်ပဲဒီနှစ်မှာကုလသမဂ္ဂမှာမြန်မာနိုင်ငံအစိုးရကဒီဟာကိုအစီရင်ခံမယ့်အချိန်။အဲ့ဒီအစီရင်ခံမယ့်အချိန်မှာဒါဒီဥပဒေရပြောင်းသွားပါပြီ။ခေတ်နဲ့အညီဖြစ်သွားပါပြီ။ကလေးတွေကိုပုံမူပြီးတော့ကာကွယ်ပေးနိုင်တဲ့အချက်လက်တွေရှိပါပြီဆိုလို့ရှိရင်တော့နိုင်ငံအတွက်ဂုဏ်တက်တယ်။အရင်တော့ကလို့ပြောသမျှပြန်ခမ်းမှာကျွန်တော်တို့ဘာတွေလှုပ်ဆောင်ထားပါလဲဆိုတော့အချက်နဲ့ပြန်လည်ပြီးတော့ဖြည့်ရှင်းနိုင်တဲ့အစ်စ်ဒါကနိုင်ငံတကာအတွက်လည်းအားကောင်းတယ်လို့ကျွန်တော်ပြောချင်ပါတယ်မကြခင်မှာတွတ်တော်ကိုတင်ပြပြီးတာထန်အသက်ဝင်လာမှုရှိနေတယ်ဆိုတော့ခလေးတငယ်အခွင့်အရေးဆိုင်ရာဥပဒေသစ်ဘယ်လိုတွေဖြစ်လာမလဲဒီဥပဒေဟာ93ခုနှစ်ခလေးတငယ်ဥပဒေထက်ပိုပြီးတော့ခလေးတငယ်တွေရဲ့အခွင့်အရေးတွေကိုဘယ်လောက်ထိကာကွယ်ဆွမ်းခြုံနိုင်မလဲဒီအကျိုးတရားမှုတွေကိုနိုင်ငံတကာနဲ့အရက်ဖက်အဖွဲ့အစည်းတွေကနေစောင့်ကြည့်မှုတွေရှိနေပါတယ်။ဒါ့အပြင်ဒီနေ့2018ခုနှစ်ထဲမှာမြန်မာနိုင်ငံကနေပြီးတော့ခုနသမဂ္ဂကလေးအခွင့်အရေးဆိုင်ရာကော်မတီကိုအစီအခံစာတင်သွင်းရမယ့်အလှည့်လည်းဖြစ်နေပါတယ်။
ဒါကြောင့်မို့လို့ဒီနှစ်ထဲမှာကလေးတန်ငယ်အခွင့်အရေးဆိုင်ရာလုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးတော့အစိုးရရဲ့အစီရင်ခံစာတွေအစိုးရမဟုတ်တဲ့အရပ်ဘက်အဖွဲ့အစည်းတွေရဲ့ရှင်းပြအစီရင်ခံစာတွေအပေါ်ကောင်းမှုရှိလာမယ်လို့မျှော်လင့်ချက်တွေရှိနေသလိုလက်တွေ့ဖော်ဆောင်နိုင်မှုအပေါ်မှုထိရောက်ဖို့လည်းလိုအပ်လို့နေပါတယ်ရှင်။